ဖာကေမြားနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကောင်းချီးပေးသောဖာကင်းဆိုပြီးတော့မှအနောက်ဘက်တော့အပြင်စင်ကြယ်နှလုံးသွင်းပြီးခွာယူဖို့ဒီနေ့ပြင်ဆင်လာပါတယ်။ကပောက်ချန်ခန်းကြီး29ကိုအခြေပြုပြီးတော့မှဒီနေ့ဝင်ရပါမှာဖြစ်ပါတယ်။အဲ့တော့ဖာကေမြတ်တာလို့ပြောတဲ့အခါမှာ ဖာကေမြတ်တာနားလေရခက်ခဲပြီးတော့မှတေချာနားလေကိုကျွန်တော်ဘဝနဲ့ဆိုရင်အနှစ်40ကျော်ဆောင်ရတဲ့မြတ်တာမျိုးဖြစ်ပါတယ်။ဒါကြောင့်အနှစ်40ကျော်ကြာမှနားလေတဲ့ဖာကေမြတ်တာကိုအနှစ်40ကျော်ကြာတဲ့အခါကပောက်ချန်ခန်းကြီး29ကိုဖတ်ပြီးတော့မှ ပြောင်းလဲသွားတဲ့အမြင်နဲ့ဝေမျှသွားမှဖြစ်ပါတယ်။ဘာကြောင့်ကျွန်တော်ဒီလိုပြောလဲဆိုတော့ကပောက်ချန်ခန်းကြီး29ကကျွန်တော်တို့ငငယ်တွေကစန္ဒစကူးမှာသင်ခဲ့ရတဲ့ပုံပြင်တပုတ်တွေနဲ့ဒီသမာကျမ်းစာကိုကျွန်တော်တို့ဆင်ခြင်ခွန်အားယူခဲ့ရပါဖြစ်ပါတယ်။အကြောင်းကတော့ကျွန်တော်တို့အားလုံးသိပြီးပြီးဣဇက်ကအသက်ကြီးပြီးအိုရဲမျက်စိမှောင်နေဒါကြောင့်မလို့သူ့တာ ကိုကောင်းချီးပေးမယ်။တာကြီးအီတိုကိုကောင်းချီးပေးမယ်။အီတိုကိုခေါ်ပြီးတော့မှကဲမင်းသွားအမေရင်းနေအောင်သွားရှာချက်ပြီးတဲ့ကံကကိုကျွေးမင်းကိုငါကောင်းချီးပေးမယ်။အဲဒီလိုပြောတဲ့အခါဒီစကားကိုဣဇက်ရဲ့ဇနီးတွေဖြစ်တဲ့ရိဘက်ကကြားတော့အီတိုရဲ့အမှန်ကြီးကိုဖြစ်တဲ့ဣဇက်ကိုခေါ်ပြီးတော့မှသား မင်းအဖေကတော့ကောင်းချီးပေးတော့မယ်မင်းတို့ဆက်ကိုယူပြီးတော့မှမင်းရှက်စွာချက်ပြီးတဲ့ကအဖေကိုပေးမင်းအဖေဒီကောင်းချီးပေးမိကြောင်းသူ့အစာကိုအဖတ်စားစီခြင်းကတင်းဒီအဖတ်တန်တို့ပို့ဆောင်ရမည်အဖေရှိကိုကောင်းချီးရဖို့ရအတွက်ကောင်းချီးပေးမယ်အဖေရှိကိုဟင်းလျာပို့တဲ့အကြောင်းများကျွန်တော်ငယ်ငယ်တည်းကကြားပူးတာဖြစ်ပါတယ်။ ကပောက်ချန်ခန်းကြီး29ရဲ့တက်ကနေ10အထိဒီအကြောင်းအရာကိုပေါ်ပြပါမယ်။အဲ့တော့ဒီအကြောင်းအရာကိုအခြေခံပြီးတော့မှကောင်းချီးပေးမယ်အဖေအတွက်ပြင်ဆင်တဲ့အကြောင်းအရာမှာကောင်းချီးမင်္ဂလာဆိုတာပါပဲ။ဆက်ပြီးတော့မှစဉ်းစားစေချင်ပါတယ်။ဒါကြောင့်ကျွန်တော်ဒီ29ကပောက်ချန်ခန်းကြီး29ကတော်တော်ရှိတယ်။တက်ကနေငယ် ဟဲ့လားလေးစချောက်တိရှိတော့အစအဆုံးကျွန်တော်ပြောနေလို့ရှိရင်တော့တရားဝကျကြီးအရှိကြီးဖြစ်သွားမယ်ဒါကြောင့်မလို့ကျွန်တော်တိကနေ့တစင်မှာဖြစ်တဲ့အဖြစ်ဖြစ်ကိုအကြောင်းပြုပြီးတော့မှကောင်းပြီအဖေကဣဇက်ကြီးကဘာကောင်းချီးပေးကြတာလဲအဲ့တော့ဒီအကြောင်းအရာကိုကြည့်မယ်ဆိုရင်ကပောက်ချန်ခန်းကြီး29နှစ်ငွေ16နဲ့နဲ့ဆက်ရှိပါအဖအာဗြဟံကိုဖျားခင်ကသူ့ရဲ့ယုံကြည်ခြင်းကိုစစ်ဆေးပြီးတဲ
ကျင်းမြေတင်းအမျိုးနွယ်ကိုလည်းကောင်းငင်ကျယ်ကဲ့သို့၎င်းသမုတ်တရားသဲလုံးကဲ့သို့၎င်းအစင်မြေပွားများစေမြေတင်းအမျိုးနွယ်တို့သည်ရန်သူတို့၏မြို့တကားများကိုအစိုးရလည်းမြေတင်းအမျိုးနွယ်အားဖြင့်လူအပေါင်းတို့ကောင်းချီးမင်္ဂလာရမယ်ဆိုတဲ့ဖရာရဲ့စကားကောင်းချီးမင်္ဂလာကအာဗြဟံရှင်ကိုတည့်ရောက်တယ်။ဒါကြောင့်မလို့အာဗြဟံကသူ့ရဲ့သားဖြစ်တဲ့ဣဇက်ကိုလေ เนาะအချိန်တန်တဲ့ကဒီကောင်းကြီးမင်္ဂလာကိုပေးခဲ့တယ်ဆိုတာကိုကပောက်ချန်ခန်းကြီး26အငယ်3ကနေ၅ကိုဖတ်ရင်တွေ့ရပါတယ်။เนาะကပောက်ချန်ခန်းကြီး26အငယ်3ကနေ၅မှာဖယောသခင်ရှိကအာဗြဟံခံစားရတဲ့ကောင်းကြီးကိုဣဇက်ကိုလက်ဆင့်ကမ်းပေးတာ။เนาะယခုဣပိလိုက်တဲကိုရင်းလို့သင်ပတ်မှာငါတို့ရဲ့ကောင်းကြီးပေးမိအကြောင်းကသင်နဲ့သင်၏အမျိုးအနွယ်အားဣပိ ရှင်သမ्याရုကိုငါပေးမိတင်းအဖအာဗြဟံကျင်းဆိုသောစကားရှိသည့်အတိုင်းငါပြုမိတင်းအမျိုးနယ်ကိုကောင်းငင်ကျယ်ကဲ့သို့များပြားစေမိတင်းအမျိုးနယ်အဖြစ်ဣပီမှာရှင်သမ्याရုကိုငါပေးမိတင်းအမျိုးနယ်အဖြစ်လည်းလူအပေါင်းတို့ကောင်းကြီးမင်္ဂလာခံရနိုင်မယ်ဆိုရယ်ဖခင်ကအာဗြဟံကိုပေးခဲ့တဲ့ကောင်းကြီးမင်္ဂလာအာဗြဟံကတခါဣဇက်ကိုပေးတဲ့ကောင်းကြီးမင်္ဂလာအခုတော့ဣဇက်ကပါလဲဆိုရင်သူ့သားကို
Isa jika tu tahu kopi dia kama ke tua
ဟင်းလျာသွားယူငါစားမယ်ပြီးတဲ့ခါမင်းကိုငါကောင်းချီးပေးမယ်ဒီစကားကိုအေးဆဲစနီးတဲ့ရေဘက်ကကြားတယ်ကြားတဲ့ခါရာကုန်သွားပြီးတဲ့ခါမင်းဟင်းလျာချက်ပြီးတော့မှမင်းအဖေကိုကြွေးပြီးတဲ့ခါမင်းကောင်းချီးခံယူအဲ့ဒီခါမှာရာကုန်ကပြန်ပြောတဲ့စကားလေးသတိထားမိပါတယ်ခိုင်းနေတဲ့ဆက်ခွနဲ့ငယ်ဆက်မြတ်မှာအကျွန်ုပ်အဖဒီ ကျွန်ုပ်ကိုစမ်းသက်ကောင်းစမ်းသက်လိမ့်မည်တို့ဖြစ်ရင်ကျွန်ုပ်ကိုလှည့်စားသောသူဟုရဲ့ထင်သဖြင့်အကျွန်ုပ်ဒီမင်္ဂလာကိုမရပဲချိန်ချင်းအမင်္ဂလာကိုခံရနိုင်မယ်တို့အမိကိုပြန်ပြောတဲ့စကားရှိပါတယ်အဲ့တော့ဒီကောင်းကြီးမင်္ဂလာကိုယူပါလို့ပြောတဲ့အခါမှာအမေကြီးကောင်းကြီးမင်္ဂလာဆိုတာရှိတယ်နော်ဒါပေမဲ့အမေကျွန်တော်လှည့်ပြားတာကိုသိသွားရင်ချိန်ချင်းအမင်္ဂလာဆိုရယ်လဲ ရှိနေတယ်ဒါကြောင့်ကောင်းကြီးမင်္ဂလာကိုရွေးရမှာလားချိန်ချင်းအမင်္ဂလာကိုရွေးရမှာလားဆိုတော့အခက်အခဲရှိနေတာတော့မှန်တယ်ကျွန်တော်တို့ဘဝသက်တာမှာလည်းကျွန်တော်တို့တစ်ခါလေဖျားခင်ရှိကိုတိုးဝင်ချဲ့ကတ်တကမှာကောင်းကြီးမင်္ဂလာကိုခံစားရဖို့တိုးဝင်ချဲ့ကတ်တယ်လို့ချိန်ချင်းအမင်္ဂလာဆိုတာကိုလည်းတတိပြုမိဖို့လိုအပ်ပါတယ်ဒါကြောင့်ဒီစကားကိုဆက်သွားတဲ့အခါမှာကောင်းကြီးမင်္ဂလာလမ်းကိုသ
ကျွန်တော်ကမြန်မာစင်စာစင်ချင်တဲ့အခါကဘာလုံးကံကြီးမစက်ခွနဲ့အငယ်20ရောက်တော့ရဟောဘာလို့လာလဲဆိုရယ်ဒီခါလေးဟင်းကိုအမြန်ခြံထဲကစိတ်ခိုချက်ပြီးတော့မှဟင်းကိုအမြန်ယူလာတဲ့အခါအဖအိစက်ကလည်းပထမမိကုန်းမိတယ်ငါသာအီမြလောက်လှင်းမြန်စွာတွေ့ရတော့အကြောင်းမှဘယ်သူနေမြစ်တော့လိုက်သွားတာမြန်လိုက်လာကွာဟုတ်လားရလာတဲ့သားကောင်ချက်တာမြန်လာကြည်လားဆိုရယ်ပထမမိကုန်းပေးပါ ဒုတိယမိကုန်းကိုငွေ20တင်မှာထပ်ပြီးတော့မှအိဇက်ကသူ့သားကိုမေးပြန်ပါတယ်မျက်စိမှုန်နေတဲ့အဖအိဇက်ကငါသာတင်းဒီငါသာအေးတော်မှန်တယ်လို့မမမန်ကိုစားတတ်စီခြင်းကငါထံပါကိုချင်းကပ်ပါမိကုန်းတစ်ခုထပ်မေးပါမိ Are you sure? Are you really my son is all? ဒုတိယမိကုန်းမေးပါတယ်တတိယမိကုန်းထပ်ပြီးတော့မှ အငယ်26လေးမှာလဲထပ်ပြီးတော့မှမေးပါသေးတယ်တခါငါတင်ဒီငါသာအီတော်စင်စစ်အမှန်ဖြစ်ပါသလားမေးအီတော်ဟုတ်ရဲ့လားတခါငယ်26ရောက်တဲ့အခါမှာထပ်ပြီးတော့မှငါတို့ထပ်ပြောပါသေးတယ်ငါသာငါနောက်လာပြီးတော့မှငါပါကိုနန်းစမ်းပါဘီကွန်လေးချိန်ရာကုန်ပြီပါ အဲ့တော့ငငယ်တော့ဖက်ခဲ့တဲ့အခါမှာဟုတ်တယ်အဖေနောက်ကပ်ပြီးတော့မှနန်းနဲ့အဖေပြီးတဲ့အခါကောင်းချီးပေးတယ်ရာကုတ်ကကောင်းချီးရသွားတယ်ဒါတော့ပဲနားလည်ခဲ့ပါတယ်ဒါပေမဲ့အသက် 40 ကျော်အသက် 50 ကျော်ရောက်လာတဲ့အခါမှာအဖေကသားကိုဘာဖြစ်လို့အကြိမ်ကြိမ်မေးခွန်းပေးတာလဲဥပမာနော်ကျွန်တော်ကျွန်တော်သားကိုကျွန်တော်မေးခွန်းပေးတော့မယ်ဟဲ့မေးဟုတ်ကောဟုတ်ရဲ့လား အဲ့ဒီချက်တာကျွန်တော်အဖေတကယ်ပြောတာကျွန်တော်မလေဘူးခင်ဗျဟုတ်ရဲ့လားကွာသူကျွန်တော်ရုံမှာလေကျွန်တော်ဆိုရင်လေးတားပွားမှာကျွန်တော်အဖြေတွေကရိုင်နေလာလိမ့်မယ်ဘာလို့ကမဟုတ်ပါမဟုတ်လဲထပ်ပြီးတော့မှမေးတယ်ဇာစားပါငါနားတော့ဒါနန်းစားမှာမင်းရှိရတော့ဘာအနံ့ရလဲလို့ငါသိကြတယ်ဇာနန်းတဲ့အခါမှာစမ်းစာလေးမှာဘယ်လိုရေးထားလဲဆိုတော့ လေအနံ့ကိုရတယ်။ကောင်းချီးပေးတော်မူသောလေဤအမွှေးချိုင်နဲ့တူတယ်။တောမှာတွားပြီးတော့မှတောသားရဲ့ကိုပြစ်နေတဲ့တောမုတ်ဆိုးရဲ့အနံ့မဟုတ်ဘူး။လေထဲမှာလုံနေလေအနံ့နဲ့တူတယ်။အဖြစ်ပေးတဲ့အခါမှာငါသာရာကုပ်ရဲ့အသံနဲ့တူနေတယ်။လက်ကတော့အေးတော်လို့အမွှေးရှိမယ်။ရာကုပ်ရဲ့အသံနဲ့တူ အဲ့တော့မေးခွန်းလေးမေးတဲ့အခါမှာမေးခွန်းလေးထဲမှာအိစက်ကအဖြေပြန်ပြန်ပြီးပေးနေတော့တရားကိုဖတ်တဲ့အခါမှာဖခင်တယောက်ရဲ့နှလုံးသားနဲ့ဖတ်လိုက်တော့အိစက်ကြီးကတားရာကုတ်ကိုလိန်နေမှတည့်ရနဲ့ပေးလိုက်တာပါဆရာသားဆရာလိန်နေမှတည့်ရသားနဲ့ပေးလိုက်တာ ရာကုပ်မှတိတ်ပြီးတော့မှပေးလိုက်တာပါ
Itu mahu busra. Ti ni lo, ti mego ni go, aje aje mebiro. Lazama ngan ngaku, me ngan ngayau ye, me anak. Lun tiang ni kuna mtu dulu. Tiang ni cingka pome mtu. Tiang ni tiang serap yo le talam tu. Lazama. Menu ga amarau de, dami menu ga zaya ga terkosi be. Mtu, dami me api ti de ta. Jangan lu tahu video, jangan lu pelis kan api ti de ta. Eri lumiunya, isa jika ti video ma, cina swa, siapa bu, kangsi pilai dana. Di ni ma, pakai mana ni? Di acau ya, adika tah video ma, jangan kau api tu aja ma. Bajang, bajang, siapa ka, acinji. Apiri baby rumah, nanti menanga le nanti ni le, doa ye, doa lagi musuh nanti. Tapi memang kaumji pun melumya, isa jika pelai dala, dah tau? Angin, nasi koneka ni biar nasi kau yau deka. Apa isa kalle tuh ko anang kaiwe, anang ko kaiwe ciba, nanti anang taro piak kaumji biro mudo lei amoi jaine tu. Jauh payah kini muka ini nih gulang, niji siu gulang, miasa do sanjaba sepi ye gulang, ten a biro muzidri tu debaru di ten naik jangkai api biro di ten sema unyo jazidri ten di ten ye gulunai sempiwe ten mi itaru di ten sema unyo jazidri ten gu jinze do tu bangdo di jinze jingu kaya jazid ten gu gangji biro tu bangdo di Kangji kaya zilu, apa ka kangji pilih kama? Mesti lalu pilih te kangji mengira mahu pulu di ni macam apa? Lalu senzami. Tapi lalu senzale so, pagi ni ayam balik, api dia ka, tanah segala pioleka. Mata memang macam benar ti ni le, memang pihon benar ti ni le, memang aku tidurnya lapir rumah. Siapa jalan kerana membaik tema ubah negeri lezat orang hati ni resure. Tung sambil ini di isajika lekan saya lelu elu nalungan lemak kan saya. Dasu ye baca itu aku kangsi mepibe ya aku kangsi pilai dale resure. Mereka si balik me. Hamba, no itu aku baca kangsi mepia lelu. Mereka, aku nak cakap pelbagai, Yakub ye segala isi ke barai. Yakub ka, kamji mingla mahu pene jengje a mingla ciri bau me besure. Kalau angin seni ka segau, biar bika bialuše. Kamji baca itu ha, kamji mingla ne luya rane. Ini jangan upah dek kama. Kebau jangan kain nasecha angin dosa liu. Biar bila upah do, itu ka ada lize biri ka. Hati amiodmi, no, Judith, hati, hati amiodmi, Bashmat, sura amiodmi ni yang ni, ini yang pula. Ini amiodmi ni juga, pihak kengku Judith itu, pihak ugu tu kugu itu amiodmi ni am hope ni. Acara mana tu, pihaknya ugu kugu ni amiodmi ni, pihak itu ada ni, tunggu nama. Izan ni ribet karuga, senalau. Puan siapa, ajam pedehelo, ajam sama potjar. Tatal, kangji bime, itu ha, miba ye senalong puan siapa ajam pedehesurau tu ya bar. Angin nasak, kangin nasak na, angin nasak kuat ye, tosa ligo paye, jenru, cha jenru tiitar ye, ajam yar ku, tatu ya bar ni. Enamaru balai soye, pas salunu tiro me pehine. Tahu ya bu lele lagi dia muiya pebar. Tarap ya kangji bime tahu ya bu, pehin tu kau ne lele lau ang kangji menglagu. Tamu mesi do itu ye apiu amugale di kangji menglagu. Luai si deh sura, tadi piu mibo si bar. Eno tahu ya bu ne tu kau dekare balu lele sura dekare pehin ne luai si deh. Pilih kata wa. Enam tu lagi lekam mah tu amik paru soye puan siapa jang pelar lekam mah itu baca lu lezo amik pesia sebiar pi jang kangji caya lu ya jang supiro mah angin nas
ခန်းကြီးနဲ့ဆက်ရှေအငယ်ရှစ်ကနေကိုယ့်ဖိုင်ဘာတွေ့ရလဲဆိုသူထပ်ပြီးတော့မှအိမ်အောင်ပြုတ်တယ်အိမ်အောင်ပြုတာကအိရှမေလာဒီဥတော်အာဗြဟံရဲ့သားအိရှမေလာရဲ့အမျိုးနွယ်နော်အိရှမေလာရဲ့သမီးနော်နာဘယုတ်ရဲ့နှမမဟာလက်နဲ့တခါထပ်ပြီးတော့မှအိမ်အောင်ပြုတယ်နော်ဣဇနဲ့ဟလာအပြန်ရှိတဲ့အိရှမေလာသူ့ရဲ့သမီးကိုထပ်ပြီးတော့မှအိမ်အောင်ပြုတယ်အဲ့ဒီလေကဘာဖြစ်လဲတိရအဖေကတကယ်ကောင်းကြီးကိုရဖို့သူကတူးစားလေးလေးဝေးလေးလေးအမားတွေကိုပြုတ်ပြီးထပ်ထပ်ပြီးတော့မှားလေးလေးအဲ့ဒီအတိတ်တွေကဘာလဲဆိုရင်နော်ကောင်းချီးမင်္ဂလာကိုတန်ဖိုးမထားတဲ့အတွက်ကြောင့်မလို့ကောင်းချီးမင်္ဂလာစားကြင်ချင်းအမင်္ဂလာလမ်းကိုရောက်တဲ့ရောက်သွားစီတဲ့အခြေအနေမျိုးကိုရင်ဆိုင်ရတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာအေးတော့ကတခါတည်းသူ့အိမ်အောင်ပြုတာမှားတ
ဒီလိုလေးပုံမှားလေးလေးလောက်တယ်ဆိုရင်ယာကုတ်ကရောယာကုတ်ကရောဘာလုပ်တယ်လဲအဲ့တော့ယာကုတ်ကအခန်းကြီး27เนาะငွေတက်ကနေနှစ်ကိုဖတ်တဲ့အခါဘာတကလဲဆိုရင်ဣဇက်တီးတဲ့ယာကုတ်ကိုခေါ်၍တင်းဒီခါနာမျိုးသမီးနဲ့အိမ်တောင်ဘက်မပြူရအမိဤအဖဘေးသွေးလာအမျိုးသားနေရာပါဒနာအရောက်ကိုထားရတော့တင်းဦးကြီးလာမှရဲ့သမီးတွေနဲ့ဆုံဖက်ပါဆိုပြီးတော့မှတခါလေဣဇက်ကခေါ်ပြီးတော့ ยากุบเยอีนองเป็ดด้วยเปลี่ยนเส้นไปแล้วสรุปว่าแล้วอธิเบกก็บาเลยสรุปเองนองเป็ดก็ตื่นยีจิได้ครับอีนองเป็ดมีอยู่ในอีนองเป็ดอ่ะพญาทิกินโกฉิดเตพญาเนี่ยก้องจี้โกเสร็จทิ้งใต้ในอีนองเป็ดผิดหมดเลยลูกล่ะขอพี่แล้วมายากุบโกเสร็จลุกปุ๊บลุกได้คาอเมต้องมานี่เลโกเสร็จไปบาตุยาเลยสรุปอนันตโกศีพญาทิกินนี่ก้องจี้ไปล้วยตูบ้าเสียทะเพิ่น เต็นดีอันมีโอจีพิมีอาจารย์เนี่ยมียาปยาสีรมุตรีอัตถะอับราฮัมปีรมุ่ยเต็นยิ่งคู่เอเดพิลเลนีโดอีปีโกเต็นอเมริกันยามีจังเต็นอาลกาวเต็นอีอันมีโอหนึ่งอาลกาวอับราฮัมกังจีเมงลาโกปีรมุเซตรีหูกังจีเปเล่มาท้าอยู่ลุ่นไหลเดอะรออดีเนี่ยมาอิสระกันเถอะตัวตายากุกขอบีรมากังจีเปปีรมุ่ยไหลเด အခုနောက်အမေသားစားပြီးတော့ကောင်းကြီးပေးတာမဟုတ်ဘူးဒီညမှာမျိုးဆက်ကောင်းကြီးမင်္ဂလာကိုဆက်ပြီးတော့ပေးပြီးတော့မင်းသွားပြီးတော့မင်းရဲ့မျိုးဆက်တနည်းအားဖြင့်ပြောရင်အာဗြဟံရှီကနေရလာတဲ့ယုံကြည်ခြင်းမျိုးဆက်ကိုငါတားရင်မင်းထူထောင်မှာတော့လို့ပြောလိုက်ခြင်းဖြစ်တယ်ဒါကြောင့်ဒီအကြောင်းအရာကိုဖတ်ရတဲ့အခါမှာဣဇက်ဟာယာကုပ်ကိုကောင်းကြီးပေးလိုက်ခြင်းမှုရမှာမသိဘဲနဲ့ပြုတ်လိုက်တာမ
เตเตชาชาเตปิ๊ดมายากุกโกก้าวจีไปไล่ตาโลสิทธิ์ณလုံးเนี่ยมาขันษาရပါတယ်အဲ့ဒီလိုစိတ်ထဲမှာခံစားရတဲ့အခါဒီဖခင်အတွက်ဖခင်ရဲ့စိတ်ณလုံးเนี่ยมาဘယ်လိုရှိနေမလဲလို့စဉ်းစားတဲ့အခါဘာကိုတွားတွေ့လဲဆိုတော့เนาะကိုရိန္သုမှာဖော်ပြတဲ့မေတ္တာအကြောင်းကိုတွားတွေ့ပါတယ်မေတ္တာက ခတ်သိမ်းတော့အရာကိုဖုံးအုပ်တတ်တယ်။ပြီးစက်ကြီးကသူသိနေတယ်ဆိုတဲ့အရာကိုတစ်သက်လုံးမြောင်းဖုံးအုပ်ခဲ့တာလား။ခတ်သိမ်းတော့အရာကိုယုံတတ်တယ်။ဒီလိုမျိုးသိပြီးတော့မှနော်ဒီလိုမျိုးတားကိုကောင်းချီးပေးခဲ့တဲ့အမှုအရာမှာ ငါသိနေတယ်ငါသာမေးလာမလိမ့်မယ်လို့တခုံးမှမပြောဘဲနဲ့ဒီမြတ်တာကခတ်သိန်းသောအရာတွေကိုဖုံးအုပ်ပြီးတော့မှငါရဲ့ယုံကြည်ခြင်းမျိုးဆက်တစ်ခုကိုဆက်ပြီးတော့မှထူထောင်မဲ့ငါသာအတွက်လမ်းကိုပေါ်ပြခဲ့တယ်စိတ်နှလုံးထဲမှာခံစားရပါတယ်ခတ်သိန်းသောအရာတို့ကိုညှို့နှင်းတတ်တယ် အဖအာဘရန်ရှိကနေပြီးတော့မရနိုင်ယုံကြည်ခြင်းမျိုးဆက်ငါထိန်းထားတဲ့ယုံကြည်ခြင်းမျိုးဆက်ကိုငါသားရာကုတ်ကဆက်ထိန်းအောင်မယ်ဆိုတဲ့ယုံကြည်ခြင်းအကြောင်းအတွက်မျှော်လင့်တဲ့မေတ္တာကိုလည်းတွေ့ရပါတယ်ခတ်သိန်းသောအရာတို့ကိုတီးခံတတ်တယ်ဆိုတဲ့အဖေရဲ့မေတ္တာဘယ်လိုပဲသားသမီးတွေကတုံ့ပြန်တုံ့ပြန်ဘယ်လိုအခြေအနေမှာပဲရှိသူ့ကို
ล่ะตีนี่บาเลยโหญาติหมုံลูกตะคาเลยเหล่งลูกยะเลยฮล่ะอ묘묘แห่ปลาลูกยะเลยโหสิ้นซ้าเย็นหนอมาอภิเยเมตตากะดิบาตะคู้มาไม่เปียวเว้นเนี่ยญิงนี่ไล่แต่เมตตาမျိုးสู่ราโกนาเลยอีเสร็จที่บาจังอยากกูก้าวจีไปเลยซะตะโบปอกล่ะทีนี้จันเราพะกันนี่จันเราพะกันนี่เจ้าจันเราสิ้นซ้าได้คําอภิยะอะไอ้อเล็งขันยะล่ะเว้ย เนาะบ้าเปียวๆอยู่เนี่ยบ้ามาเปียวไม่เปียวอภิไม่ตีหรอกล่ะกูได้อภิผิดล่ะได้ขาจ้ะรออภิตีนี่แหละด่าไปแม่เลยขัดติ้งน้อยอยากกูเมตตาเนี่ยพุ่งออกไล่ขัดติ้งน้อยอยากกูย่นเลยลูกคันซาไปขัดติ้งน้อยอยากรู้กูอกางสงแต่เหม่อเล่นพี่တော့มาตาตะมีတွေကိုတွန်းပို့လိုက်တယ်အဲ့ဒီမေတ္တာကိုခံစားရတယ်ဆိုတာစိတ်နှလုံးသားထဲမှာဖခင်ဖြစ်မှာနားလေလား ဒါကြောင့်ဒီကပောက်ချမ်းခန်းကြီး29ကဖတ်ခဲ့တဲ့အချိန်နေနဲ့အခုဖတ်ရတဲ့အချိန်နေနဲ့အဖေဖြစ်လာတဲ့ခါနားလေလာတဲ့အချိန်နေကစန့်ကျင်ပဲဖြစ်သွားတယ်အဖေပေးတဲ့ကောင်းချီးမင်္ဂလာကလေတုတ်တံတစ်ဆယ်နှစ်ဆက်နှစ်ကပြောသလိုမျိုးနော်စီးစဉ်ကိုဖြစ်စေတတ်တယ်ဝမ်းနေခြင်းမရောဘူးလို့ပြောတဲ့အရာမှာအဲ့ဒီအမှုရာကလေငွေကိုတက်မဲ့တဲ့ မကောင်းမှုအပေါင်းရဲ့မူလအမြင့်ဖြစ်တဲ့ငွေပေါ်မှာအခြေပြုနေတာမဟုတ်ဘူးအဲ့ဒီကောင်းကြီးမင်္ဂလာဆိုတာလေဖခင်ရှေ့မှာယုံကြည်ခြင်းမှတ်ချက်တင်ခံရတဲ့အာဘန်ရဲ့ယုံကြည်ခြင်းကိုဆက်ပြီးတော့လက်ဆက်ခံရတဲ့ကောင်းကြီးမင်္ဂလာဆိုတာသဘောပေါက်တာအဲ့ဒီကောင်းကြီးမင်္ဂလာကယုံကြည်ခြင်းအပြင်ရှေ့ဆက်မဲ့ခရီးလမ်းကိုပေါ်ပြခြင်းဖြစ်တဲ့ဒါကြောင့်ဣဇက်ဟာတနည်းအားဖြ
make me roma. Gong chi be like de lu. Gabau Jan kanji ne sekunebu. Padega di lu kazaya. Taja pagin yan lima. Pagin ye gong chi ming lago. Pagin ye mita say ne. Nale be roma. Pagin yahu. Jesu de naida. A pili geno gong chi be a pi matilu mogu. A pair in Messi Mongo, a pair chewing the dumbo, a pair chill on a yaka tango. Say him a cat habido, meow, bit of meow, tabido, my chill on no, young jinja and we, who be like a gong jimming like Lancer at the end, a pair gong jimming lago. Jesu de Maria, a pair, target my name, a pure name, that the big pitcher was he. I don't care if he gong jibby was he.